今年啊，我可是来冬天的，他妈是家里娃子来的那边批发的。而且你这个啊，第六年度那边的收银，批发是有吧嘛？批发部等个人老提起个吧的。啊，我感觉啊，卡拉马罗批发是的一包烟，六秒收银那年的啊，买的苗果被查了，像我没有啊，批发前面那玻璃嘛嘞，他妈因为批发的那个批发部的哈，给没你啊吧？高考的家长，偏离偏离，不能回家避暑了呢。偏不避暑的，先别说哪有不妙的，起码上面查了六十八零。所以说，高考的家长，六年啊，来家生的不妙的，没时间查了六十八零。这前头话的偏有背的了，马斯拉那些些的背的了，不知道李兰奶奶送的，李兰别搞了。前头阿龙偏不的对，现在前头别先查完了，的。ဒီဘိုကိုဗစ် -19 ကဝဲဒီဖွဲ့ရနော်ဒီတက်ဆိုင်ရဗာနာယေဝန်ကြီးဌာနကျမကြီးနဲ့အားကစားဝန်ကြီးဌာနတိုင်းအစိုးရဖွဲ့နောက်တစ်ခါကျွန်တော်တို့ဟိုဒီမှာဒီရန်ကုန်တိုင်းတန်ခါနာရကဖွဲ့အဲ့ဒီညွှန်ကြားချက်ဟောဝါဒတွေတခံယူပြီးတော့ကျွန်တော်တို့ဘုရားဘုရားတွေအတွက်ဖွင့်မို့လဲကိုအရှင်သင့်မှာနောက်လဲကျွန်တော်တို့အရှင်သင့်ဖျားဘူးတွေเนาะလာရောက်ဒီជីညိုပြီးတော့ဝေပြုတ်နိုင်အောင်ကျွန်တော်အရှင်သင့်လုပ်ထားပါတယ်ခင်ဗျအဲ့တော့ဖွင့်ဒီနိုင်ငံတော်ကညွှန်ကြားချက်အတိုင်းကျွန်တော်လုပ်တော့နောက်ဖွင့်မှာဆိုရင်ကျွန်တော်ချက်ချင်းဖွင့်မှာအဲ့တော့ဖျားဘူးများကိုကျွန်တော်တို့အများအားကြိုးဆိုပါช่วยกงเซียรอกอบกาเผยก็รอทีนี้วาซูลาปีนี้มามะแนอายอนซงกัลลูราริซนอจีกัลลูราริเนี่ยซาวนันลีกูกาพยาลีซูเนอัจฉะพิเศษบอกาปรมยาเมษิมาจาติงันกัลลูราริปิลุกเครเลโลซูบาริอะรอวาซูลาปีนี้ซอตัวตันเนต้อถั่วธรรมเสร็จเดเนาะตัวปริโอปริตันเนอยู่เรนี่เนาะต้อถั่วเรนี่ธรรมเสร็จจาเตียวฮอเรนี่นับไปแล้วตังกายานาสัตติบอบอเรนี่ทีนี้อ่ะตะแกพุทธภาษาวินด้วยณีตุเนญญาจีဖြစ်ပါတယ်အဲ့ခါရတော့ဒီလာပြီနေဆိုရင်တော့အဲတိမ့်နေရှိတဲ့ဖျားဘူးပြည်သူတွေနဲ့ဒီကုန်းတော်ပေါ်မှာတော့ဒါစီကားနေရပါတော့အခုကတော့ဒီ COVID-19 ရောဂါကြောင့်เนาะဟိုနိုင်ငံတော်အစိုးရနောက်တစ်ခါ COVID ရောဂါကာကွယ်ထိန်းချုပ်ရေးကော်မတီရဲ့လမ်းညွှန်ချက်တင်နဲ့ဟိုဒီဖျားဘူးဖူးခွင်ကိုပိတ်ထားရတာဘူးအဲ့တော့ဖျားဘူးပြည်သူများကိုစားရွှေကုန်းစိတော်ဂောဘကအဖွဲ့နဲ့ဒီဝန်ထမ်းတွေကအလုံးအားပဲဖျားဘူးပြည်သူများကိုစားအစနော်ကြီးကတ်တယ်မနေ့9နိုင်ခွဲမှာစွန်းတော်ကြီးကတ်တယ်။နောက်ခေါ်နိုင်ခွဲမှာဝန်ထမ်းတွေစုစည်းပြီးတော့ဓမ္မစကြာဒေသနာတော်တွေရွတ်ဖတ်ပူဆိုရယ်။နောက်ဂောဘကအဖွဲ့ဝင်တွေကနေပြီးတော့ဒီဖျားလေးစီပေါ့နော်။အဲ7နိုင်ခွဲမှာဝါဆိုသင်္ကန်းရွှေချသင်္ကန်းတွေကတ်တာပေါ့နော်။ပထမမျက်ရှင်အပါဝင်ပေါ့။နော်။လုအဲ့ဒါကြီးလုခဲ့ပါတယ်ပြာဖို့ပြည်သူတွေလာရောက်ပူးမြော်ခွင့်ရပြီဆိုရင်လည်းကျမရဲ့ဝန်ကြီးဌာနကထုတ်ပြန်လမ်းညွှန်ချက်တွေကိုလိုက်နာပေးကြဖို့လေကော့ကအဖွဲ့တွေကမြစ်တာရက်ခံပါတယ်။ရောင်းတိုင်းဒေသကြီးတွင်ကပြားစီရော်တွေကိုဇူလိုင်လ30ရက်နေ့ပြန်လည်ဖွင့်နိုင်မှုဇူလိုင်လ28ရက်နေ့မှာထုတ်ပြန်ချက်ထွက်လာခဲ့ပေမဲ့ဇူလိုင်လ29ရက်နေ့ညပိုင်းမှာတော့တနိုင်ငံလုံးကပြားစီရော်တွေကိုပြန်လည်ခွင့်လွှတ်ခွင့်မပြုသေးတဲ့ကြောင်းကြေညာချက်ဆောင်ထပ်မံထွက်ရှိလာခဲ့ပါသေးတယ်။ပြားစီရော်တွေဘယ်နှမှာပြန်လဲဖွင့်လိမ့်မယ်ဆိုတာကိုတော့မသိသေးဘူးလို့ကော့ဘကအဖွဲ့ဝင်တွေကဆိုကြပါတယ်။